အားလုံးမင်္ဂလာပါဒီဗီဒီယိုလေးမှာကျွန်တော်မျှဝေချင်တာလေးကကျွန်တော်တို့ရဲ့ဖုန်း application တွေကိုကွန်ပျူတာပေါ်မှာအသုံးပြုလို့ရအောင်ပြုလုပ်တဲ့နည်းလမ်းလေးကိုဒီဗီဒီယိုလေးနဲ့အတူကျွန်တော်မျှဝေချင်ပါတယ်ဒါလေးကတော့ဒီအကြောင်းကိုလည်းဒါမေးထားတဲ့မိတ်ဆွေတွေလည်းရှိတဲ့အတွက်ကြောင့်ပေါ့နော်ကျွန်တော်ရဲ့ဒီဖုန်း application တွေကိုကွန်ပျူတာပေါ်မှာကျွန်တော်အသုံးပြုလို့ရအောင်ပြုလုပ်တဲ့နည်းလမ်းလေးပဲဖြစ်ပါတယ်။ဒါအားလုံးလည်းသိပြီးသားဖြစ်ပါလိမ့်မယ်နော်။ဒါမသိသေးတဲ့အကြောင်းရဲ့မိတ်ဆွေတွေနဲ့အကြောင်းလည်းဒါမေးထားတဲ့မိတ်ဆွေတွေအတွက်ကိုဒီဗီဒီယိုလေးရဲ့အကြောင်းကဒါမျှဝေခြင်းဖြစ်ပါတယ်။ဥပမာအဲ့တော့ကျွန်တော်ကဒါဖုန်း application တွေကိုကွန်ပျူတာထဲမှာအသုံးပြုမယ်ဆိုရင်ဒီနှစ်ခုကြားပေါ့နော်။ကျွန်တော်ဒီဖုန်း app နဲ့ကျွန်တော်ဒီကွန်ပျူတာရဲ့ဒီ screen ပေါ်မှာအသုံးပြုလို့ရအောင်ကျွန်တော်ဒီ app player software တခုကျွန်တော်လိုအပ်ပါတယ်။ဒါကကျွန်တော်ကျွန်တော်ဒီ illustrate ရှိတယ်ကျွန်တော်ဒီ code player ဆိုတဲ့ software တွေလည်းရှိတယ်ပေါ့နော် okay ဒီ video မှာတော့ကျွန်တော်ဒါ illustrate ဆိုတဲ့ဒီ software လေးကိုအသုံးပြုပြီးတော့ကျွန်တော်ဒီကျွန်ရဲ့ phone application ကို computer ပေါ်မှာအသုံးပြုလို့ရအောင်ပြုလုပ်မှာဖြစ်ပါတယ်ဟုတ်အဲ့တော့ကျွန်တော်ဒီ app player software လေးကိုကျွန်တော်ဘယ်လိုမျိုး download လုပ်မလဲဆိုတော့ illustrate ပေါ့နော် v l u e blue s DACKS เนาะโอเคဒီလိုလေးရိုက်ထည့်လိုက်မယ်ဒီလိုရိုက်ထည့်လိုက်ပြီဆိုရင်ကျွန်တော် enter ခေါ်လိုက်မယ်โอเคဒါဆိုရင်ကျွန်တော်ဒီအောက်နားမှာဆွဲပြီးကြည့်လိုက်ပါเนาะဒါဆိုရင်တော့သူကကျွန်တော်ဒီ map အတွက်လည်းရှိတယ်ပေါ့เนาะโอเคကျွန်တော်တော့ဒါဒီ link ထဲဝင်ရောက်ပြီးတော့ download လုပ်มาဖြစ်ပါတယ်ဒါကြတော့သူက for window ပေါ့เนาะကျွန်တော်ရဒီ window တွေအတွက်ဖြစ်ပါတယ်သူ့ကို check နှိပ်လိုက်မယ်โอเคตู้နှိပ်လိုက်တာ ਨੇ ကျွန်တော်ဒီမှာပေါ့เนาะဒီနေရာကိုကျွန်တော်ဒီမှာโอเคဒီနေရာကျွန်တော်တစ်ချက်နှိပ်လိုက်မယ်โอเคဒါဆိုကျွန်တော်ဒီမှာ download ပေါ့เนาะโอเคဒီ download ဆိုတဲ့အကောင်လေးနှိပ်လိုက်တာ ਨੇ ကျွန်တော်အထက်ကသူက download ဆွဲပြီးมาဖြစ်ပါတယ်เนาะโอเคအဲ့တော့ဒါကျွန်တော်ကတော့ download လုပ်ပြီးသားဖြစ်နေတဲ့အတွက်ကြောင့်မလို့ကျွန်တော်ကတော့ download မလုပ်တော့ပေါ့เนาะโอเคตู้ကိုကျွန်တော်ကဒါ install မောင်းရမယ်ပေါ့เนาะโอเคကျွန်တော်ကတော့ဒီထဲမှာပေါ့เนาะ Oh sorry သူ yes ပေးလိုက်ပါမယ်ဒီမှာဆိုရင်ကျွန်တော်ကဒါ install ဆိုတဲ့ကောင်လေးနှိပ်လိုက်ပါမယ်เนาะโอเคဒီနေရာမှာကျွန်တော်ကဒါခဏပြည့်တော့เนาะစောင့်ပြရမယ်ပေါ့เนาะโอเคဒါကြကျွန်တော်ကဒါဘာမှလုပ်စရာမလိုပါဘူးเนาะဒီလိုသူ့ကိုကျွန်တော်ကဒါ install မောင်းထားရင်ဒီတိုင်းမှာကျွန်တော်စောင့်ပေးနေရောမှာကျွန်တော်ဒီ app player software တွေကကြတော့ကျွန်တော်အရင် video တစ်ခုမှာတော့ကျွန်တော်မျှဝေထားတာရှိတယ်ပေါ့เนาะသူကကြတော့ကျွန်တော်ဒီ code player ဆိုတဲ့ software လေးဖြစ်ပါတယ်အဲ့ဒီ software လေးလည်းကောင်းပါတယ်ဒါအများဆုံးကတော့ကျွန်တော်အသုံးပြုတာဒီ blue street ဆိုတဲ့ဒီ software လို့လည်းဒါတော်တော်များများအသုံးပြုကြတယ်ပေါ့เนาะအသုံးပြုလို့လည်းကောင်းပါတယ်ဒါကကြတော့ကျွန်တော်ရဲ့ဒီ phone application တွေကိုကွန်ပျူတာပေါ်မှာကျွန်တော်ကပို့အောင်ပေါ့နော်ကွန်ပျူတာပေါ်မှာအသုံးပြုခြင်းနဲ့ဆိုရင်ဒီ app player software လေးတွေကိုကျွန်တော်ကအသုံးပြုပေးရပါတယ် Okay ပြည်တော့မယ်ပေါ့နော်ဒါဆိုရင်โอเคဒါဆိုရင်တော့သူကကျွန်တော်ဒါ install မောင်းပြီးတော်ပြီပေါ့เนาะဒါခဏလေးဒီညာလေးမှာကျွန်တော်စောင့်လိုက်မယ်ဒါဆိုသူကဒါ step ပေါ့เนาะကျွန်တော်စပြီးဘာလေးပြည့်သွားတယ်အသုံးပြုလို့ရပါပြီโอเคဒီမှာဆိုရင်ကျွန်တော်ရဲ့ဒီ computer ပေါ်မှာကိုဒီသူ့ရဲ့ software ရောက်လာပါပြီเนาะဒီကောင်လေးပါโอเคသူ့ကိုကျွန်တော်ဒီမှာဒါ Play Store ကိုကျွန်တော်ကဒါ Google Play Store ကိုကျွန်တော်ကဒါ sign in လုပ်ပြီးတော့ဖုန်းထဲရလို့ပဲပေါ့เนาะကျွန်တော်ကဒါကိုအသုံးပြုခြင်းတဲ့ application ကိုဒီထက်ကနေပြီးတော့ download လုပ်အောင်မှာဖြစ်ပါတယ်เนาะ
အဲ့တော့ဒီမှာကျောင်းဒီထဲကိုခဏဝင်ပြီးတော့မှာโอเคဒီမှာဆိုရင်ကျောင်းကဒါ Play Store ထဲကိုဝင်လိုက်ပါမယ်โอเคဒါ Play Store ထဲကိုရောက်ပြီဆိုရင်ကျောင်းဒီဖုန်းထဲမှာလိုပဲပေါ့နော်ကျောင်းဒါ Play Store အသုံးပြုမယ်ဆိုရင် Google အကောင့်ထည့်သွင်းပြရတယ်ပေါ့နော်ဒီနေရာမှာကျောင်းကဒါ Sign In ဆိုတဲ့ကောင်လေးကိုတစ်ချက်ဝင်လိုက်ပါမယ်ဒါဖုန်းထဲမှာလည်းကျွန်တော်ဒီ Play Store မဖွင့်ရသေးဘူးဆိုရင်လည်းဒီပုံစံမှာပဲเนาะအတူတူပါပဲဒါကကြတော့โอเคဒီနေရာမှာကြတော့ကျွန်တော်ကြတော့ဒါ create account လုပ်မယ်ဆိုရင်တော့ create account ပေါ့เนาะဒါကျွန်တော်ကြတော့ရှိပြီးသား account ကိုရိုက်ထည့်မှာဖြစ်တဲ့အတွက်ကြောင့်မလို့ဒီနေရာကိုကျွန်တော်ကဒါ email ထည့်မှာပေါ့เนาะโอเคဒီလိုထပ်ပြီးတော့ပြီဆိုရင်ကျွန်တော်ဒီမှာ next ကိုထပ်သွားပါမယ်โอเคဒီနေရာမှာသူ့ရဲ့ကျွန်တော်ဒီ password ရိုက်ထည့်ပေးရမှာဖြစ်ပါတယ်။โอเคပြီးသွားရင်တော့ကျွန်တော်ဒီမှာ next ဆိုတဲ့ကောင်ထပ်သွားမယ်။โอเคဒါဆိုရင်အပေါ်ဆွဲတင်နိုင်မယ်။ yes ပေါ့နော် agree ကိုပေးလိုက်မယ်။โอเคဒါဆိုရင်တော့ကျွန်တော်ရတော့ပါရင်နော်ကျွန်တော်ရဲ့အကောင့်ကဒါ please ဆိုကျွန်တော်ပွင့်သွားပြီပေါ့เนาะဒါဆိုရင် okay ဒီထက်အနေမှာကျွန်တော်ဒါကြောင့်မေးထားတဲ့ညီကိုတယောက်ရှိတယ်ပေါ့เนาะသူကကျွန်တော်ဒီ project set application ကိုဒီ computer ပေါ်မှာသူက download လုပ်တဲ့နေပေါ့เนาะဒါအဲ့ဒီ project set ကျွန်တော်ဒီ application ကကြတော့ဒီ computer အတွက် version ကတော့ကျွန်တော်ရှာကြည့်ရတော့မတွေ့သေးဘူးပေါ့เนาะဒါ computer ထဲမှာအသုံးပြုခြင်းနဲ့ဆိုရင်တော့ဒီပုံစံနဲ့ကျွန်တော်အသုံးပြုလို့ရတယ်ပေါ့เนาะဒီမှာကျွန်တော်ဒီရိုက်ထည့်ပြီးတော့ပဲ download လုပ်ပြီးတော့အသုံးပြုလို့ရပါတယ်เนาะโอเคเนาะဒီလိုလေးရိုက်ထည့်လိုက်ရင်ရပါပြီเนาะဒါဖုန်းထဲမှာကျတော့ကျွန်တော်မျှဝေပြီးသားပါเนาะဒါကြောင့်မေးထားတဲ့ညီကိုအတွက်ပါဒါကွန်ပျူတာအတွက် version ရတော့ကျွန်တော်ရှားကြည့်တာတော့မတွေ့ဘူးပေါ့เนาะဒါအကယ်၍ကွန်ပျူတာထဲမှာအသုံးပြုခြင်းနဲ့ဆိုရင်တော့ဒီပုံစံနဲ့ကျွန်တော်အသုံးပြုလို့ရမှာဖြစ်ပါတယ်သူ့ကျွန်တော်ဒီမှာဒါ install ဆိုတဲ့ကောင်လေးမောင်းလိုက်ရုံပဲပေါ့เนาะโอเคဒါဆိုရင်တော့သူကကျွန်တော်ဒါဒီ project set ဒီ application ကိုကျွန်တော် download လုပ်ပြီးတော့ပါကြီး download လုပ်ပြီးတော့ပြီဆိုရင်ဒါဒီဘက်ကိုကျွန်တော်ဒီ home back ကိုကျွန်တော်တွားကြည့်လိုက်မယ် home back ကိုတွားလိုက်ပြီဆိုတာနဲ့ဒီဘက်ကကျတော့ကျွန်တော်ဒီ game နေပေါ့เนาะ game နေရှိတယ်ဒီမှာကျတော့ my game ဆိုတဲ့ account back ကိုတွားလိုက်ရင်ဒီမှာရောက်နေပါတယ်เนาะသူထဲဝင်ပြီးတော့ကျွန်တော်ကဒီ phone ထဲမှာလည်းဝင်ပေါ့เนาะ account ဖွင့်ပြီးတော့အသုံးပြုလို့ရပါတယ်ဒါကကျတော့ကျွန်တော်ရဲ့ဒါ system app ဖြစ်ပါတယ်เนาะဒီမှာဆိုရင် system ရှိမယ်ဒါ camera ရှိမယ် browser ရှိမယ်ပေါ့เนาะဒါဆိုရင်တော့ကျောင်းရဲ့ဒီ media manager ပေါ့เนาะအဲ့တော့ကျောင်းကဒီမှာ project set ကိုအသုံးပြုခြင်းနဲ့ဆိုရင်အတူတည်းကျောင်းဝင်ရောက်ပြီးတော့အသုံးပြုလို့ရပါတယ်เนาะဒီမှာဆိုရင်လည်းဒါ screen ကိုချဲ့လို့ရတယ်ဒါကတော့ဒီအသုံးပြုခြင်းနဲ့ဆိုရင်တော့ကျောင်းဒီ phone ထဲမှာရှိနေတဲ့အကောင့်ကိုပဲရိုက်ထည့်ထည့်ပေါ့เนาะဒါမိတ်ဆွေတို့ကတော့ကိုအသုံးပြုခြင်းတဲ့အတိုင်းကိုအကောင့်ဖွင့်ပြီးတော့အသုံးပြုလို့ရပါတယ်โอเคไอ้တော့ဒါအားလုံးလည်းအဆင်ပြေလိုက်မယ်လို့ကျွန်မျောလင်းပါတယ်ကျွန်ဒီ app player ကကြတော့တော်တော်များများလည်းအသုံးပြုတဲ့ software တစ်ခုဖြစ်ပါတယ်အသုံးပြုလို့လည်းတော်တော်လေးကောင်းပါတယ်เนาะဒါဘာ software ပဲဖြစ်ဖြစ်ကျွန်ဒီ phone ထဲမှာရှိနေတဲ့ software ကို computer ပေါ်မှာအသုံးပြုခြင်းနဲ့ဆိုရင်တော့ဒီ Bluestrake ဆိုတဲ့ကျွန်ဒီ app player ထဲမှာဝင်ရောက်ပြီးတော့အသုံးပြုလို့ရမှာဖြစ်ပါတယ်ဒီမှာဆိုရင်ကျွန်ဒါဆိုရင်ကျွန်ရဲ့ဒီအစ်ဒင်းပေါ့နော်ဒီမှာဆိုရင်လည်း language ရှိမယ်ဒါကြောင့်ဖုန်းထဲမှာလိုပါပဲနော်အားလုံးအတူတူပါပဲတို့ဒီမှာဖြောင်းမယ်ဆိုဒီလိုဖြောင်းမယ် okay နော်ဒီဟာဆိုရင်တော့ကျွန်တော်ရဲ့ဒီ Play Store ပေါ့နော် Play Store ထဲဝင်ပြီးတော့လဲ app တွေကိုဒါ download လုပ်လို့ရပါတယ်နော်ဒီမှာတော့ဒါမိတ်ဆွေတို့တော့ကိုကိုတိုင်းပဲလိုက်ပြီးတော့အချိန်ပြီးတော့ like အသုံးပြုကြည့်ပါနော်ဒါဖုန်းထဲမှာလိုကျွန်တော်အသုံးပြုလို့ရပါတယ်ဒါကင်မရာဆိုရင်လည်းဒီထဲမှာကင်မရာအားလုံးပါတယ်ပေါ့နော်ကင်မရာရှိတယ်စတင်းရှိတယ်ဘရောဇာလေးရှိတယ်ပေါ့နော်ဒီမှာဆိုရင်လည်းသူ့ရဲ့ file နေပေါ့နော်ကျွန်တော်ဒီထဲကနေပြီးတော့ download လုပ်လိုက်တဲ့ဒီဓာတ်ပုံပဲဖြစ်ဖြစ်ကျွန်တော်ဒီအခြား file နေပဲဖြစ်ဖြစ်ပေါ့နော်ဒီ file နဲ့မှာဝင်ရောက်ပြီးတော့အသုံးပြုအောင်မှာဖြစ်ပါတယ် Okay အဲ့တော့ဒါသူ့ကိုပိတ်မယ်ဆိုတော့ကျွန်တော်ဒီမှာ yes ပေါ့နော်ကျွန်တော်ပိတ်လိုက်မယ်
ဒါဒီကတော့ကျော်ခုနကတော့ down နဲ့ဖိုင်မှာနော်ဒီမှာပါသူ့ရဲ့ software လေးอ่ะเนาะဒီပုံမှာရောက်လာပါလိမ့်မယ်သူ့ရဲ့မြားလေးနေပေါ့เนาะ icon မြားလေးနေပါသူ့ရဲ့ project ဇက်ကဒီမှာဆိုရင်ဒီပုံမှာလည်းရောက်နေပေါ့เนาะဒီပုံမှာရောက်ဆိုရင်ကျွန်တော်ကဖွင့်လိုက်တာနဲ့သူကကျွန်ရဲ့ဒီ blue street ထဲမှာသူကလာပေါ်ပြီးတော့มาအသုံးပြုလို့ရမှာဖြစ်ပါတယ်เนาะသူကဒီပုံမှာလည်းသူကဒီမှာ app ကပေါ်နေရပါเนาะသူ့ဖွင့်လိုက်တာနဲ့ကျွန်တော်ကဒီမှာအဲ download လုပ်ပြီးသားနဲ့ဒီကွန်ပျူတာစကရင်ပေါ်မှာပေါ်နေမှာဖြစ်ပါတယ်။ဟိုအဲ့တော့အားလုံးလည်းကျွန်တော်ကျေးဇူးအများကြီးတင်ပါတယ်။ဒါကြောင့်ရေးမိထားတဲ့မိတ်ဆွေတွေနဲ့ဒီ phone application တွေကိုကွန်ပျူတာပေါ်မှာတင်ပြီးတော့အသုံးပြုခြင်းနဲ့ကျွန်တော်ရေးမိတ်ဆွေတွေအားလုံးနဲ့အဆင်ပြေလိမ့်မယ်လို့ကျွန်တော်မျှော်လင့်ပါတယ်။အဲ့တော့အားလုံးလည်းကျွန်တော်ကျေးဇူးအများကြီးတင်ပါတယ်။ဒါကြောင့်ရေးဗီဒီယိုလေးတွေကိုကြိုက်နှစ်သက်တယ်ဆိုရင်တော့ဗီဒီယိုလေးရဲ့အောင်နာမှာရှိနေတဲ့အနီးအောင် subscribe လေးနဲ့ဘေးနားမှာပေါ်လာမဲ့ခေါင်းလောင်းလေးကိုမနှက်ရသေးဘူးဆိုရင်တော့တစ်ချက်စီလောက်နှိပ်ထားပေးခဲ့ဖို့ကျွန်တော်တောင်းဆိုပါရစေခင်ဗျာ။ဆက်လက်ပြီးတော့လည်းကျွန်တော်ရေးဗီဒီယိုလေးတွေကိုအားပေးကြပါအောင်လို့ကျွန်တော်တောင်းဆိုရင်လည်းမိတ်ဆွေတွေအားလုံးကိုတယောက်ချင်းစီကိုကျွန်တော်ကျေးဇူးအများကြီးတင်ပါတယ်အားလုံးပဲကိုစိတ်နှပြကျန်းမာကြပါစေခင်ဗျာ